Nyaman ayam mah, natau nasi terkuni. Fin file terian ni seteka anak tinggi bi. Nenek jo aja. Natau nasi tungkuni senawai la kongti cintor dua. Lupa ye cobau tari tobi pibon ni raja. Cacing ye dan naik aw, alam bauin sahaya po. Kalau temaga lupa ye komision ayong kat topiane. Nipal esin kan sama popya thawari. Di lupa ye cobau muri dema. Lupa ye terpoi riga curung kerap pibi. Di sahaya muri dema, acam pet taykai mu, tapya mu. Ubre me pansi mu, neisa mu, atama shuipyao mu, anate mu go sanjin dure go, pansi ayen yu mu sarari go dwe miyare lu suware. Nyama si anna shenri ha, ayata pi dure go, taroye yandu upiet tawo thani zabi, go pi du go yambiu ne zang, pi dure nene ata shenbo rang kakere ache ne go yang nebi piet de zang, kula tamaka lu kwenye sanya maha menji, foka toka pyoza thaware. ညီမစစ်တပ်ကမစင်မကျင်းလေကြောင်းကနေတိုက်ခိုက်မှုလက်နက်ကြီးနဲ့ပစ်ခတ်မှုကျေးရွာတွေကိုမီရှုံမှုလူသားချင်းစာနာမှုအကူအညီတွေမပေးနိုင်အောင်တားဆီးမှုစစ်တပ်ကိုတိုက်ခိုက်နေတဲ့လက်နက်ကိုင်ဖွဲ့တွေကိုအစားအသောက်ငွေကြေးအထောက်ပံ့တရင်နဲ့တပ်ဖွဲ့ဝင်တွေမဆူဆောင်းနိုင်အောင်ပိတ်ဆို့မှုတွေစားတဲ့ဖြက်လေးဖြက်စနစ်ကိုကျင့်သုံးနေပြီဒီလှုပ်ဆောင်မှုတွေကလူခွင့်ရေးချိုးဖောက်မှုကိ
မြန်မာနိုင်ငံကအကြမ်းဖက်မှုတွေဟာအာဏာသိမ်းပြီး2022ခုနှစ်နှောင်းပိုင်းမှာစတင်ခဲ့တာဖြစ်ပြီးနိုင်ငံအနောက်မြောက်ဘက်နဲ့အရှေ့တောင်ပိုင်းမှာအများဆုံးပြပွားခဲ့တယ်လို့ဆိုပါတယ်။ဒီအခြေအနေတွေကြောင့်မြန်မာပြည်သူများရရှိသင့်တဲ့အခြေခံလူ့အခွင့်အရေးနဲ့လွတ်လပ်ခွင့်တွေကိုအမခံချက်ပေးနိုင်ဖို့အများဆုံးခိုင်မာတဲ့အရေးယူဆောင်ရွက်မှုလိုအပ်နေပြီလို့အစီရင်ခံစာမှာဖော်ပြထားပါတယ်။ဒီဆောင်ရွက်မှုတွေကိုဖော်ဆောင်ဖို့စစ်ကောင်စီအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့အပြည်ပြည်ဆိုင်ရာကပါဝိုင်းဝန်းအကောင့်တွေဖော်ရမှာဖြစ်တယ်လို့အစီရင်ခံစာကဆိုပါတယ်။ဒီအစီရင်ခံစာကိုလူ့ခွင့်ရေးကော်မရှင်ဟာလူ့ခွင့်ရေးချုပ်ဖောက်ခံရသူတွေပါဝင်လွတ်မြောက်လာသူတွေနဲ့တွေ့ဆုံမေးမြန်းမှုအနည်းဆုံး96ကြိမ်မြောက်ပြုလုပ်ခဲ့တယ်လို့ဂျိုးရုကတိုက်ရိုက်ရိုက်ကူးထားတဲ့ဓာတ်ပုံတွေယုံကြည်ရတဲ့အဖွဲ့အစည်းတွေထံကသတင်းအချက်အလက်ဖလှယ်ပြီးရယူခဲ့တာဖြစ်ပါတယ်။အစီရင်ခံစာရဲ့ဤကုံမှာတော့မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့အကြမ်းဖက်မှုတွေရပ်တန့်ဖို့စစ်ကောင်စီရဲ့စစ်စင်ရေးတွေချက်ချင်းရပ်ဖို့ဖမ်းဆီးထားသူတွေကိုပြန်လွှတ်ပေးဖို့အပြင်နေရဲစွန့်ခွာထွက်ပြေးနေရသူဒုက္ခသည်တွေကိုအကူအညီတွေအရောက်ပေးပို့နိုင်ဖို့တင်ပြထားပါတယ်။တဆက်တည်းမြန်မာနိုင်ငံနဲ့ပတ်သက်ပြီးလူ့အခွင့်အရေးကော်မရှင်နာမင်းကြီးကအကြံပြုချက်9ချက်ကိုတင်ပြရမှာလုံခြုံရေးကောင်စီအနေနဲ့မြန်မာနိုင်ငံကလက်ရှိအခြေအနေအပြည့်အစုံကိုနိုင်ငံတကာရောက်စုခုံရုံးမှာတင်သွင်းရေးအတွက်အစစ်အစစ်လှုံ့ဆော်ဖို့လက်ရှိစုံစမ်းနေတဲ့ကန့်တတ်မှုပါတဲ့နိုင်ငံဖြတ်ကျော်စုံစမ်းစစ်ဆေးမှုတွေကိုပါခုံရုံးမှာတင်သွင်းဖို့အကြံပြုထားပါတယ်။မြန်မာစစ်တပ်ကလူ့ခွင့်ရေးဆိုင်ရာချိုးဖောက်မှုတွေကိုထပ်တလဲလဲကျူးလွန်နေတာကြောင့်အရှိတောင်အာရှမှာရာသပ်ပတ်လူ့ခွင့်ရေးအကြံအတဲကိုဖန်တီးနေတယ်လို့ကုလသမဂ္ဂရဲ့အစီရင်ခံစာမှာဖော်ပြထားပြီးအကြမ်းဖက်မှုတွေကိုရပ်တန့်ဖို့လည်းတောင်းဆိုထားပါတယ်။ကုလသမဂ္ဂလူ့ခွင့်ရေးရုံးရဲ့မြန်မာနိုင်ငံဆိုင်ရာအကြီးအကဲဂျိမ်းရိုဒီဟေဗာကနိုင်ငံရဲ့89ရာခိုင်နှုန်းဟာလက်လက်ကင်တိုက်ပွဲတွေဖြစ်ပွားနေတယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာအကြမ်းတဲတွေဒီလောက်အထိကြဲကြဲပြန့်ပြန့်ရောက်ရှိလာတဲ့အချိန်နဲ့အခြေအနေမျိုးတစ်ခါမှမတွေ့ဘူးပါဘူးလို့သူကဂျနီဖာမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဆိုပါတယ်။